မင်္ဂလာပါခင်ဗျာလည်းညီမကြီးချန်နယ်မှာမျိုးစင်ရအားလုံးကကျွန်တော်တင်ပြနေကြပါတော့တစ်ပတ်ပြန်တစ်ပတ်ပြန်ပြင်ပြနေကြတာတော့အားလုံးဆိုရင်ပုံမူလာလေးဒီပါသို့တော့ကျွန်တော်တို့ခုပြီးပါတဲ့တစ်ပတ်မှာတော့အရှိတစ်ပတ်မှာရောဖွင့်တဲ့အချိန်က300ပေါ်ဖွင့်ဖွင့်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ပုံမူလာလေးတွေကတော့အနည်းနဲ့အများစုကြားတာလေးတွေရှိလို့ဒါမှမဟုတ်ပေါ့နော်300လည်းဖွင့်ခဲ့တာဖြစ်တဲ့ကြောင့်နောက်လာမယ့်တစ်ပတ်မှာနှင်းနှင်းဆက်စားဖို့အတွက်ပေါ့နော်အထောက်အကူစိတ်ပြီးတော့မဖြစ်နိုင်ဘူးထင်လို့ကျွန်တော်ခုတစ်ပတ်ကတော့ပုံစံလေးအပစ်ဆန်းပြောင်းပြီးတော့ပေါ့နော်ကြပြီးတော့တင်ပြထားတာလေးရှိပါမယ်။မိတ်ဆွေတို့ကမွေးရမယ့်ပရိတ်တိုင်းကြီးပေါ့နော်။ပရိတ်တိုင်းကြီးကိုလည်းခြားပြီးတော့ရေးပြီးသွားမယ်။ဗတ်တီးလေးတစ်လုံးပိုင်းလေးကျွန်တော်လည်းရေးပြီးသွားမယ်။ဒီလိုဆိုမွေးကနေ6ခွက်ကလေးလေးကျွန်တော်ဒီတစ်ပတ်မှာတော့ပေါ့နော်။ဒီလိုမျိုး3ခွက်လေးစုပြီးတော့မိတ်ဆွေတို့အားလုံးကိုပြောပြပေးတော့မှာပါ။အဲတော့ဖော်မူလာတွေထပ်ဆိုင်ရင်ဒီလိုမျိုးပေါ့နော်ပရိတ်တိုင်းကြီးတွေဗတ်တီးလေးတွေမွေးကနေတွေတိုက်နေကြရဆိုရင်နောက်လာမယ့်တစ်ပတ်မှာဆက်ပြီးတော့တင်ပြပါမှာတင်ပြမှာဖြစ်ပါတယ်ပေါ့နော်။အဲတော့မိတ်ဆွေများအားလုံးလည်းဒီတစ်ပတ်ဒီတော့ပြီးတော့ဆက်ပြီးတော့ပေါ့နော်ဒီတော့ကြည့်လို့ရပါတယ်ဒါတော့ရထားတဲ့အရင်ဆုံးကျွန်တော်22ရက်4လ2024 26ရက်4လ2024ပေါ့နော်5ရက်အတွင်းခုလာမယ့်တစ်ပတ်အတွက်ပြည့်ရမရှိကစားရမယ်ဒီတစ်ပတ်တာမှာဆိုလို့ရှိရင်ကျွန်တော်နေနဲ့ဖိတိုင်းကြီးပေါ့နော်ခုတစ်ပတ်အတွက်ဖိတိုင်းကြီးရှားပေးထားတဲ့ဖိတိုင်းကတော့ဒီဖိတိုင်းကြီးတွေကတော့ကျွန်တော်အပတ်တိုင်းရှားပေးနေကြပါတယ်ဒါလေးတွေကတော့မတင်ပေးပြထားလို့ရှိတယ်ကရှားတော့ရှားပေးထားတဲ့ဖိတိုင်းကြီးပေါ့နော်3ရက်ပါဝါ5လေး305ဒီပရိမေပရိဖြစ်ပါတယ်ခင်ဗျာဒါကတော့တပတ်တာပရိအမေကနေလေးပါအဲ့တော့300ပရိနဲ့တော့နော်ငွားကတ်ကိုဆိုရင်ဘာရှိလဲဆိုရင်300ပရိနဲ့ငွားကတ်က300ရှိပါမယ်300ရှိမယ်ဒီလိုရှိရင်19ရှိပါမယ်ဒီလိုရှိရင်20 3 9 9ပေါ့ဒီကနေလေးကဒီကနေဘာလဲဆိုရင်အပူနဲ့ဆိုတော့6ဘတ်ဖြစ်သွားမယ်ဒါကတော့300ပရိနဲ့ရထားတယ်အားလုံးကို3 break 6 break ပေါ့နော်ဒီ5 break တာမျိုး5 break တွေကဘာတွေရှိလဲဆိုလို့ရှိရင်တော့3 5 4 2 3 6 9ပေါ့နော်6ဒီကနေ့လေးဘာလဲဆိုရင်5 break ရှိပါတယ်ခင်ဗျာအဲ့တော့ဒါကတော့ break down ကျနေတဲ့မိတ်ဆွေများအတွက်ဘာလဲဆိုရင်ခုတစ်ပတ်တော့မှာကစားခြင်းလဲဆိုရင်3 5 break မျိုးတွေရှိပါမယ်တပတ်တောင်မျိုးကစားရမယ် break down ရရှိတယ်ပေါ့နော်ဒုတိယအနေနဲ့ဆိုရင်ပတိလေးရှိပါမယ်။ပတိကခုတစ်ပတ်မှာဆိုရင်တော့ဘာပတိလေးရထားလဲဆိုလို့ရှိရင်ဒီတော့5ပတိလေးကိုတော့ဒါကတော့ formula အရာချုပ် formula အရာအတွေ့ထတာတော့စိုက်ပိုင်းလေးအရာဆင့်ထားတာလေးတွေပေါ့နော်။စုပေါင်းပြီးတော့စုကြည့်ပြီးတော့တစ်လုံးနဲ့ရေးချက်ပေးတာပါခင်ဗျာ။အဲ့တော့ကစားခြင်းလဲဆိုရင်တော့5ပတိလေးပူလာမယ့်တစ်ပတ်မှာတော့ကောင်းတယ်လို့နော်။အဲ့တော့ကစားခြင်းလဲဆိုရင်ထည့်ပြီးတော့ကစားခြင်းလေးရပါတယ်။အဲနောက်ဆုံးနံပါတ်3အယူကြီးဆုံးချက်ကတော့မွေကနန်ကိုကဖြစ်ပါတယ်ခင်ဗျာ။မွေကနန်ကိုကလည်းကျွန်တော်5ရက်စာလို့ပြောပြီးねကျွန်တော်ဘာလဲဆိုလို့ရှိရင်တင်းနာ400လေးမှာပေါ့နော်တင်းနာ400လေးမှာပဲကြာတာပြီးရရှိ4ရက်အတွင်းနဲ့ခစားရမယ်မျိုးစနဲ့လေးလည်းပြောလို့ရပါတယ်အဲ့တော့4ရက်အတွင်းမှာမျိုးစနဲ့ကိုယ်ပတ်ထိခိုက်ပါဆိုလို့ရှိရင်အနည်းဒါဆောင်မှန်လာခဲ့တာကြာပါပြီပို့ရင်တော့ကျွန်တော်ဆိုက်ဆွဲပြခဲ့တာလည်းရှိတယ်ခုတော့ဘောလုံးအလုံးပေါင်းပြီးတော့စိုက်တော့ဆုံးပြရတယ်ဒါရှိပါတယ်ခဏလေးကိုပြောပြပေးပါမယ်ခင်ဗျာအဲ့တော့မျိုးစနဲ့ကိုယ်ပတ်ကလေးကိုမိတ်ဆွေတို့အနည်းနဲ့ကျွန်တော်ရေးပြီးတော့မပေးခင်ပေါ့နော်မရှိလို့လည်းဒုက္ခနဲ့များဖြစ်ခြင်းနဲ့ဒီလာမတဲ့ဘက်မှာလည်းကော်မရှင်ရောင်းများပြန်ပြီးတော့တွေ့ခြင်းနဲ့ဆိုရင်ကျွန်တော်ဆက်ပြောရမယ့် Viber ဖုန်းနံပါတ်ကတော့3998906690ဆက်တဲ့ Viber ဖုန်းနံပါတ်ကိုဆက်ပြောပြီးတော့ခဏနဲ့လာရောက်ဖို့အားပေးလို့ရပါမယ် Telegram Viber အသုံးပြုတဲ့မိတ်ဆွေအသုံးမပြုတဲ့ပေါ့နော်မိတ်ဆွေများလည်းဒီ Viber မှာမရတဲ့မိတ်ဆွေများလည်းဒီလိုပေါ့နော်ဆက်ပြောခြင်းနဲ့ဆိုရင် Telegram အကောင့်နဲ့လည်းဆက်ပြောပြရပါမယ်ဖုန်းနံပါတ်ကတော့Telegram ရော Viber ရောဒီဖုန်းနံပါတ်တစ်မျိုးနဲ့ပြန်ပါခင်ဗျာဒီဖုန်းနံပါတ်ကလေးကိုလည်းအားလုံးကျွန်တော်ရဲ့မိတ်ဆွေအောင်များကတော့ဒီနေ့လေးသားဖြစ်ပါပါကျွန်တော်တို့ရောင်းရဆက်လုပ်ပြရနေပါလေဒီဖုန်းနံပါတ်ကလေးရဲ့တောက်လျှောက်အမြင်အသုံးပြုလာတာဖြစ်ပြီးတော့ယခုချိန်ကလာဒီတိုင်းမပြောင်းလဲတဲ့အသုံးပြုလာတဲ့ဈေးကမိတ်ဆွေတွေနဲ့နိုင်ငံမျိုးရှိရှိဘောနော်အလုပ်ကိုအနေနဲ့မရှိလောက်ကောင်တော့လောက်ကောင်လားဆိုတော့ဒီမိတ်ဆွေကိုယ်ကတော့မှပဲသုံးသပ်ဝေဖန်နေရမှာလို့ဖြစ်ပါတယ်ခင်ဗျာကျွန်တော်နည်းနည်းလေးဒီလိုဒီလိုပေါ်မှလည်းများသားကိုစိတ်ကူးလာရမှရှိတယ်လို့ဒီရှိတဲ့ရည်ဒီလောက်ကောင်သွားပြင်မယ်ဖြစ်တဲ့အတွက်ကြောင့်မျိုးစိတ်ချခြင်းကြည့်စွာခဏခဏထူးချင်ကိုကော်မရှင်ရောင်းရပြန်ပြီးတော့တင်ပြနေဆိုရင်ဒီဘက်ကဖုန်းနံပါတ်ကိုဆက်သွယ်ပေးပါလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီလိုမျိုးလည်းဒီအနေနဲ့လည်းတာဝန်ရင်းတာဝန်ခံရင်းနဲ့အပြေဝါနဲ့ဒီရောစားပိုင်းကလေးခြေပိုင်းကလေးပြီးတော့လုံဆောင်ပေးလာတာဖြစ်လို့စိတ်ချခြင်းကိုအပြေဝါထားပြီးတော့ဆက်သွယ်နိုင်ပါတယ်အဲ့တော့ Viber နံပါတ်ကိုတော့မျိုးစေတို့အနေနဲ့အရေးကြီးဆုံးကတော့မမစေတို့ဆက်သွယ်ဖို့အရေးကြီးပါတယ်ပြောပြပေးပါခင်ဗျာအဲ့တော့ဒီတစ်ပတ်အတွက်မျိုးကနန်ကိုကခေကိုကျွန်တော်ပြန်ပြီးတော့ပြောပြမယ်နော်မိုးကနန်ကိုကကတော့6.9ပေါ့နော်6.9ဆိုတဲ့ထိပ်စီးနဲ့နောက်ပိတ်လိုင်းကဘာလဲဆိုလို့ရှိရင်3590ဆိုတဲ့နောက်ပိတ်လိုင်းနဲ့ပေါ့နော်3590ဆိုတဲ့နောက်ပိတ်လိုင်းနဲ့ကြားထားတယ်မိုးကနန်
ကိုကဆိုင်ရဖြစ်တယ်ပေါ့နော်အဲ့တော့တို့စိုက်ပိုင်းရဆိုရင်တော့အားစရာမလိုဘူးဒါမှစိတ်ဝင်ချလို့အားကစားနေတယ်ဆိုရင်ကစားရတော့ပိုစိတ်ချရတယ်ပေါ့နော်အဲ့တော့60 65 60 6ခုမှာဒီလိုတင်းနေဆိုရင်10 15နဲ့ဒီခုရှိပါမယ်ဒီ90 95ကိုပေါ့ပေါ့နော်ဒီကနေ့ကိုကပေါ့နော်ဆူဆူပေါင်းဒီကနေ့ကိုကကလည်းဒီတက်လေးရဲ့အတူမှာကစားပြရမယ်ဆိုတော့မိုးကနေကိုကတော့ဆိုင်နေဖြစ်ပါတယ်အဲတော့ဒီတော့ဆိုင်ကဆိုတော့အရှိတပြေမှာအရှိတစ်ဖက်မှာလည်းပေးခဲ့တယ်ပေါ့နော်ဒါတော့တောင်းရတဲ့ဖြစ်တဲ့အတွက်ကြောင့်မလို့မထင်လို့ပြောပြမပေးခဲ့တာပေါ့နော်အဲတော့အရှိတစ်ဖက်မှာလည်းထွက်ခဲ့တာမျိုးတောက်ချောင်းမှန်းခဲ့တာမျိုးရှိပါတယ်ဒီတော့ကြောင့်အခုတစ်ဖက်မှာလည်းကျွန်တော်ပြောတဲ့အတိုင်းမျိုးစုံဝင်စားတဲ့အကြံပြုတဲ့ဆိုရင်မျိုးစုံတွေလည်းထည့်ပြီးတော့ဒီပတိတော်၎င်းပရိတော်၎င်းမိကနကုပ္ပတော်၎င်းတို့မိမိပဲတမျိုးကိုတန်တဆောင်ဖြစ်နေတယ်ဗျာနော်မိမိကျန်နေတဲ့တမျိုးကိုရွေးချယ်ပြီးတော့လည်းခါစားအတော်ကြီးလို့ရပါတယ်ခင်ဗျာအဲဒါတော့သုံးမျိုးစလုံးဒီမှာဘန်ဂျူခါစားဖို့အစီအမပြေနိုင်ဖြစ်တဲ့အတွက်ကြောင့်မို့လို့မိမိကျန်နေတဲ့တမျိုးကိုရွေးမျိုးကိုပဲဖြစ်ပြီးရွေးချယ်ပြီးတော့ခါစားစေချင်ပါတယ်အဲတော့မိစေတို့အနေနဲ့ကျွန်တော်ခုပြောပြပေးလိုက်တဲ့ကျွန်တော်ရဲ့ကနေလေးကိုထိုးချင်လို့ရပြီးမိုးထိုးမိုးခါစားချင်လို့ရပြီးဖြစ်စားလို့လိုက်ချင်လို့ရပြီးဖြစ်အခြားသောမိစေတို့ကျန်နေတဲ့ကနန်လေးကိုတွေ့နေလို့ဆိုပြီးဆက်တော့ကျင်းနေဆိုရင်တော့ကျွန်တော်ဒီဘာဘာဖုန်းနံပါတ်ဖြစ်တဲ့3969068990ဆိုရယ်ဒီဘာဘာဖုန်းနံပါတ်မှာဆက်တယ်ပြီးတော့အနေနဲ့လည်းသူအပ်ပေးလို့ရပါတယ်ခင်ဗျာဒီချိန်ကတော့မနက်ခင်းမှာဆိုရင် 7:45 မိနစ်ဝန်းကျင်ထိရရှိပါတယ်ညနေခင်းမှာဆိုရင် 3:45 မိနစ် 3:45 မိနစ်ဝန်းကျင်ကနန်ထိုးချင်လို့လည်းမော်မပြီလို့လောက်ဆောင်ပေးထားပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဒါအပြင်မိတ်ဆွေအရောအစားပိုင်းကြော်ကတော့80ဆအပြည့်ဝရရှိမယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ထူတာပဲဖြစ်ဖြစ်ကော်မရှင်ရောက်ပြန်နေတဲ့သူတို့ဖြစ်နေဒီမိတ်ဆွေစောဆောင်ချက်ဖို့ပြေးတာနဲ့အနေနဲ့ကော်မရှင်900ပိုင်းလုံးလည်းပြန်လည်းရရှိကော်မရှင်လည်းပြန်လည်းရရှိမှာပေါ့နော်3000နဲ့3000ချက်ဖို့ထပ်ဆိုရင်တော့ကော်မရှင်ကို600ခန်းလုံးနဲ့ပြန်လည်းရရှိမှာဖြစ်ပြီးတော့တကယ်လို့တကယ်လို့ထိုးပြည့်ပြည့်ရအောင်ကော်မရှင်ကို800ခန်းလုံးနဲ့မိတ်ဆွေတို့ကပြန်လည်းရရှိအောင်မှာဖြစ်ပါတယ်ဥပမာတကယ်လို့ထိုးပြည့်ရှိတယ်ဆိုရင်ကော်မရှင်ဆီလိုရရှိတဲ့ကော်မရှင်ပြီး 8000 GDP ကိုပြန်လည်ရရှိအောင်မှာဖြစ်ပါတယ်။ဒီတော့ကျွန်တော်ဒီမှာကဏ္ဍထိုးကြောင်းမျိုးစုံများကော်မရှင်အရောင်းပြန်ကြောင်းမျိုးစုံများဆိုရင်တော့မိမိထိုးစီလေးရရောင်းအပ်တဲ့တက်တူကြောင်းနဲ့ရရှိတဲ့ကော်မရှင်ငွေကားလေးတွေကလည်း800ခန်းနဲ့900ခန်းနဲ့10 17 12စသဖြင့်ပေါ့နော်။ရခိုင်နှုန်းလေးတွေကိုလည်းကော်မရှင်ငွေကားလေးတွေတူတူပြီးတော့ရရှိမှာအခွင့်အရေးတွေလည်းပြီးလို့လုံဆောင်ပေးထားဖြစ်တဲ့အတွက်ကြောင့်မျိုးစုံများအနေနဲ့အတူတူအောက်ထူအားကျန်နေလို့ရှိတယ်။ဒီအစားပိုင်းကိုဒီပိုင်းတည်းနဲ့ငံကမူးရှိစွာစိတ်ချမှုရှိစွာလုပ်လုပ်ပိုင်းရမယ်နေရာတစ်ခုလေးကိုကျွန်တော်အနေနဲ့ပေါ့နော်ဒီလိုလုပ်ပိုင်းရတာဖြစ်တဲ့အကြောင်းမို့လို့စိတ်ချရုံကြီးစွာနဲ့မရှိဟောင်းများရောမရှိတင်များရောစတင်ပြီးတော့လက်တွဲလုပ်လုပ်ပိုင်းရပါမယ်မရှိအဟောင်းများကတော့ပြီးပြီးသားပဲနော်ဒီတစ်ပတ်မှလည်းဒီတိုင်းပတိုင်းတက်တဲ့လိုကံရတာဖြစ်တဲ့အကြောင်းမရှိအဟောင်းများကတော့ပြီးပြီးသားဆိုတော့အသေးသောမရှိများပေါ့နော်ဒီထဲကကြည့်နေတဲ့မရှိများစိတ်ဝင်စားလို့စိတ်ပြေခြင်းနဲ့ဆိုရင်စိတ်ချမှုပြီးအောင်လည်းစိတ်ပြေလို့ရတယ်ရေရဲ့ကြီးရုံကြီးစိတ်ချစွာနဲ့အဲ့ဒါလည်းလုပ်ကံလို့ရပါတယ်ဆိုတော့ကျွန်တော်တို့အတိအကျရရှိလာလို့ဖြစ်ပါတယ်ခင်ဗျာမရှင်များအားလုံးကိုကြိုးစားမဲ့တစ်ပတ်မှာကျွန်တော်ခုတစ်ပတ်ပေါ်မှာပုံစံအတင်နဲ့တင်ပြလိုက်တဲ့မေကနလေးကြီးတိုက်ကြည့်တဲ့တက်နေတဲ့ဆိုရင်လည်းပဲလိုက်ပြီးတော့ကစားရင်းနဲ့ပေါ့နော်ပေါက်ကွန်များရှာနိုင်ပြီးတော့အစီအစဉ်ကောင်းကောင်းများဆိုတာလက်ရှိပိုင်ဆိုင်နေကြပါပြီခင်ဗျာကြည့်ရှုပေးကြတဲ့မရှင်များတောက်ရှင်းနေကိုလည်းအတူတူပဲကြည့်ကြည့်ပြရှိပါတယ်နေလိုက်တော့ site ကြီးတင်နေလို့ရဲ့အငြင်းတန်းတွေ့မြင်ကြည့်ရှုအောင်လို့ကျွန်တော်ရဲ့ channel လေးပို့လိုက်အောင် subscribe နဲ့အေးကောင်းကောင်းလေးကိုလိုက်ခဲ့ထားပြီးဝင်ပါခင်ဗျာမျိုးစုအားလုံးကိုအထူးပဲကြည့်ကြည့်ပြရှိပါခင်ဗျာ